အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ Arsenal ကအခုပြီးခဲ့တဲ့ရက်ပိုင်းမှာ Mikel Merino ရဲ့အပြောင်းရွှေ့အတွက်သူ့ရဲ့ agent ဖြစ်သူတွေနဲ့တွေ့ဆုံဆွေးနွေးခဲ့ပြီးတော့သူတို့ရဲ့ contract offer ကိုကမ်းလှမ်းခဲ့တယ်လို့ဖော်ပြထားတယ်ဆိုတော့အခုလောလောဆယ်မှာအာဆင်ရဲ့ကွင်းလယ်ပိုင်းက Mikel Merino ရဲ့ဒါ Fabian Ruiz ကနှစ်ယောက်ဒါပေမဲ့အခုလောလောဆယ်အချိန်နေရအာဆင်က Mikel Merino ကိုလည်းသဘောကျတယ်အဓိကကဘာလဲဆိုတော့ Fabian Ruiz ကတော့အနည်းဆုံး contract က3နှစ်ကျန်တယ်2029တိဒါပေမဲ့ Napoli ကသူ့ကိုရောင်းမယ်ဆိုရင်လည်းအနည်းဆုံး50-50ပေးရနိုင်တယ်28နှစ်ရှိပြီဒါပေမဲ့တစ်ဖက်က Napoli ဖြစ်တယ် Paris Saint-Germain ပေါ့လေအဲ Mikel Merino ကတော့ Real Sociedad က Barcelona နဲ့အပြိုင်ပဲလူရမယ်ကျောင်းရွှေကြီးက15တန်းတန်းနဲ့ဆက်တဲ့ပုံမပေးရဘူးအာထက်တာကလည်းကွက်ပြောက်ပုံစံနဲ့သဘောပေါကြတယ်ဒီနေရာမှာအခုဖော်ပြထားတဲ့ report တခုရဆိုရင် Arsenal သင်းက Mikel Merino ရဲ့တာဝန်ရှိသူတွေနဲ့ဆွေးနွေးခဲ့ပြီးတော့ contract 2029တိ5နှစ်စာချုပ်ကမ်းလှမ်းခဲ့တယ်ပြီးတော့မှအာထက်တာကိုတိုင် Arsenal သင်းရဲ့ဘုတ်ဖွဲ့ပေါ့လေ Edu နဲ့အာထက်တာက Arsenal ဘုတ်ဖွဲ့ကို Mikel Merino ကိုခေါ်ယူပေးဖို့တောင်းဆိုခဲ့တယ်ဆိုပြီးဖော်ပြလာတယ်အခုလောလောဆယ်မှာကစားမဒစီရှင်မချရသေးဘူးသူ့ရဲ့ကောင်းထဲမှာမီကယ်မိုရီနိုကိုလိုချင်တာက3သင်းအာဆင်နယ်ရဲ့အက်သလက်တီကိုမက်ဒရစ်ရဲ့ဘာဆိုနာရဲ့3သင်းကလိုက်နေတယ်ဘာဆိုနာကနီကိုဝီလျံနဲ့ဒန်နီအော်မိုကိုနံပါတ်1နဲ့ဦးစားပေးနေတဲ့အသေးစားခေါ်တယ်မီကယ်မိုရီနိုကတော့တကယ်လို့အခွင့်အရေးပြေးလိုက်ခေါ်မှာဒါပေမဲ့အဲ့ဒါက third option အက်သလက်တီကိုမက်ဒရစ်ကအခုအက်ဒန်ဒိုဘက်ကိုခေါ်ပြီးပြီဆိုတော့နော်မန်ကိုလည်းခေါ်ပြီးထားတော့သူတို့ကွင်းလယ်ပိုင်းအတွက်သူတို့အားပြဖို့အတွက်မီကယ်မိုရီနိုကိုစီးအောင်နေတယ်နော်မန်ကသူတို့သူရဲ့ဆူစီတက်ကစားမဖြစ်တော့သူ့အရှင်ကိုပြောင်းလာဖို့တောင်းဆိုတယ်အဲ့မှာအာဆယ်ပြီးတော့အက်သလက်ကိုမက်ဒရစ်ကနှစ်မျိုးရှိတယ်သူကခေါ်နာဂလာဂါကိုမရမှာခေါ်မှာဆိုတော့ဂလာဂါကိုလည်းသူတို့အသေးတန်လိုက်တော့အဲ့ချိန်မှာ option ကဖြစ်နေတော့မစ်အာဆနယ်က Fabian Ruiz နဲ့ Mikel Merino နှစ်ယောက်ကိုစဉ်းစားကျွန်တော်ထင်တော့နှစ်ယောက်စလုံးခေါ်ဖို့ကဘလုံးမဖြစ်နိုင်ဘူးဒီ position တူတဲ့ကစားမနှစ်ယောက်ကိုနှစ်ယောက်စလုံးဒါပေမဲ့ personnel ရဆိုရင်တော့ Fabian Ruiz ကတော့ပို့ပြီးတော့ကောင်းတာပေါ့လေဒါပေမဲ့ Mikel Arteta က Mikel Merino ကိုကျွန်တော်မသိနိုင်တဲ့အားသာချက်တကူသူကြိုက်လို့လားဟို Arsenal တောင်းရှိသူတွေက Mikel Merino ကိုလည်းဆွေးနွေးတယ် Fabian Ruiz ကိုလည်းဆွေးနွေးထားတယ် Times မှာဆိုရင် Fabian Ruiz ရဲ့agent ဖြစ်သူနဲ့ဆွေးနွေးတယ်အပြောင်းရွှေ့တဲ့စကားပြောတယ် Paris Saint-Germain ကအခုပြဿနာက John Navas ကိုခေါ်မယ်ဆိုရင်သူတို့ကရောင်းမှုလိုအပ်တယ်အဲ့အတွက်ကြောင့်သူတို့ဘက်ကလိုတယ်ဒါပေမဲ့အဲ့အပြောင်းရွှေ့ကအနည်းဆုံး40လောက်ကျမှာ28နှစ်သားကစားမအတွက်အသက်40လောက်ကုန်မဲ့ချိန်မှာ Mikel Merino ကြတော့ပြောင်းရွှေ့ခြေက15တန်းတန်း20တဲ့ပုံမကျဘူးအဓိကသူ့ရဲ့ contract ကတစ်နှစ်ပဲကျန်တော့တာ Sociedad ကသူ့ကိုတစ်နှစ်ပဲကျန်တဲ့ကြောင့်သူ့ကိုရောင်းချင်တယ် Barcelona ရဲ့ Atletico Madrid ရဲ့Arsenal ရဲ့3သင်းပြိုင်နေတယ်ဆိုတော့ Arteta ကဘိုးဖက်ကိုဘိုးဖွဲ့ကို request လုပ်ထားတယ် Mikel Merino ကိုခေါ်ယူပေးဖို့တောင်းဆိုထားတယ်သူတို့ဘက်က offer အနေနဲ့2029-5နှစ်စာချုပ်ပေးထားတယ်လက်ရှိ Sociedad မှာရရှိနေတဲ့လောက်ခလာစာရဲ့2စာချုပ်3စာလောက် Arsenal ပို့ပေးတယ်ဆိုတော့ La Liga မှာအများကြီးမရဘူး1,000-2,000ထက်ပို့မရဘူးဒါ Premier League ကိုပြောင်းရင်အနည်းဆုံးဒါ9,000-6,000-9,000အသာလေးပဲအဲ့နေရာမှာ Mikel Merino ကတော့သူ့ရဲ့အနာဂတ်အတွက်အချိန်ယူစဉ်းစားဆုံးဖြတ်သွားမှာဖြစ်ပြီးတော့လာမယ့်ရက်ပိုင်းအတွက်မှာဆုံးဖြတ်မယ်ဆိုတော့ဘာစလိုနာလားအက်သလက်တီကိုမက်ဒရစ်လားအာဆင်နယ်လားသူဆုံးဖြတ်မယ်အခုလောလောဆယ်မှာအာဆင်နယ်ကတော့ဘာစလိုနာထက်လည်းလစာပို့ပေးတယ်အက်သလက်တီကိုမက်ဒရစ်ထက်လည်းလစာပို့ပေးထားတယ်ကစားမရဲ့ဆန္ဒကစပိန်မှာဆက်နေချင်တယ်စပိန်ကစားမတယောက်ဖြစ်တော့ဒါပေမဲ့အာဆင်မှာကအခုကအထက်ထက်ကလည်းစပိန်လူမျိုးဖြစ်တယ်ပြီးတော့ဒါဘာဖြစ်ဖြစ်အင်္ဂလန်မှာလည်းသူတို့ကနေရာရနိုင်တဲ့အတွက်ကြောင့်သူက option တစ်ခုအနေနဲ့စဉ်းစားပေးမယ် Mikel Merino ကို Arsenal က Fabian Ruiz နဲ့အပြိုင်အသေးအံလိုက်နေတယ်နှစ်ယောက်ထဲကတစ်ယောက်တော့သူခေါ်မဲ့သဘောဖြစ်တယ်ဒါပေမဲ့ session နေဆိုတော့နှစ်ယောက်သုံးက Arsenal ပြည်သက်တကတော့ Fabian Ruiz ကိုနည်းနည်းပို့သဘောကျမှာပေါ့လေဒါပေမဲ့ Mikel Merino ကတော့ Arsenal တော်တော်လေးစောင့်ကြည့်နေတဲ့ကစားမဖြစ်ပြီးတော့ဒီကစားမကတော့20လောက်နဲ့ရနိုင်မယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့တိုက်စင်မှုတစ်ပူဝယ်လို့ရမလားဒါ Arsenal ပြည်သက်တွေစဉ်းစားတာပေါ့လေဘလို့လင်ကြလဲFabian Ruiz လား Mikel Merino လား28နှစ် contract တစ်နှစ်ပဲကျန်တဲ့ကစားမကို20နဲ့ယူမလား40လောက်ပေးပြီးတော့ Fabian Ruiz ကိုခေါ်မလားဘယ်လိုမြင်လဲအခုလောလောဆယ်မှာတော့ Mikel Merino ကဆုံးဖြတ်ချက်ချရအောင်မယ် Arsenal တီကိုလာဒီ Barcelona ဆိုတာကိုဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်